ဟောရှေအနာဂတိကျမ်းခန်းကြီး1အငယ်1မှ9ယူဒရှင်ဘုရင်ဩဇိမင်းယောသံမင်းအာခတ်မင်းဟေဇကိမင်းဣသရေလရှင်ဘုရင်ယောရှသားယေရောဗောင်မင်းတို့လက်ထက်ဗေရိ၏သားဟောရှေသို့ရောက်လာသောထာဝရဘုရား၏နှုတ်ကပတ်တော်အစအဦးဟူမူကားတင်သွား၍ပြည်တန်မိန်းမနှင့်တကွသူဖွားမြင်သောသားသမီးတို့ကိုသိမ့်ပိုက်လော့အကြောင်းမူကားပြည်သားတို့သည်ထာဝရဘုရားကိုစွန့်ပစ်၍အထက်မှားယွင်းကြပြီဟုဟောရှေအားမှားထားတော်မူသည့်အတိုင်းဟောရှေသည်တွား၍ဒီပလိန်သမီးဂေါမာကိုသိမ့်ပိုက်သဖြင့်သူသည်ပရိသေရေယူ၍ဟောရှေ၌သားယောက်ျားကိုဖွားမြင်လေ၏ထာဝရဘုရားကလည်းထိုသားကိုယေဇရေလအမည်ဖြင့်မှဲ့လော့အကြောင်းမူကားခဏကြာပြီးမှယေဇရေလအသက်ကိုတတ်သောအပြစ်ကြောင့်ယေဟုအမျိုးကိုငါသည်ဒဏ်ပေး၍ဣသရေလအမျိုး၏နိုင်ငံကိုဆုံးစေမည်ဣသရေလလေးကိုယေဇရေလကျိုင်း၌ငါချိုးသောနေ့ချင်းတွင်ထိုအမှုပြည့်စုံလိမ့်မည်ဟုမိန့်တော်မူ၏အငယ်6မှ7တဖန်ပရိသေရေယူ၍သမီးကိုဖွားမြင်လေ၏ထိုသမီးကိုလောရုဟာမာအမည်ဖြင့်မှဲ့လော့အကြောင်းမူကားငါသည်ဣသရေလအမျိုးကိုနောက်တဖန်မတနာမစုံမက်ဘဲဧကန်အမှန်ပယ်ရှင်းမည်ယူဒအမျိုးကိုကတနာစုံမဲ့ဦးမည်တို့ရတွင်လေးဓာစစ်တိုက်လက်နှင့်မြင်းစည်းသူရဲ့အဖျင်မကယ်တင်သူတို့၏ဘုရားသခင်ထာဝရဘုရားအဖျင်ကယ်တင်မည်ဟုမိန့်တော်မူ၏လောရုဟာမကိုနှုတ်ကွာသောအခါအမိသည်ပရိသေရေယူပြန်၍သားယောက်ျားကိုဖွားမြင်လေ၏ထိုသားကိုလောအမိအမည်ဖြင့်မှဲ့လော့အကြောင်းမူကားတင်တို့သည်ငါ၏လူမဟုတ်ငါသည်လည်းတင်တို့၏ဘုရားသခင်မဟုတ်တို့ရတွင်ဣသရေလအမျိုးသားတို့သည်မချင်နိုင်မရေတွက်နိုင်သောသမုတ်တရားသဲလုံးနှင့်အမျှများကြလိမ့်မည်တင်တို့သည်ငါ၏လူမဟုတ်ဟုထိုသူတို့အားပြောဆိုရာအရ၌ပင်လျင်သူတို့သည်အသက်ရှင်တော်မူသောဘုရားသခင်၏သားဟုခေါ်ဝေါ်ခြင်းကိုခံရကြလိမ့်မည်ထိုအခါယူဒအမျိုးသားတို့နှင့်ဣသရေလအမျိုးသားတို့သည်စုဝေးပေါင်းဖော်၍မင်းတဦးကြီးကိုချီးမြှောက်သဖြင့်ထိုပြည်တဲကထွက်လာကြလိမ့်မည်ယေဇရေလနေ့သည်ကြီးမြတ်သောနေ့ဖြစ်ရလိမ့်မည်ဟုမိန့်တော်မူ၏ခန်းကြီးနှင့်အငယ်1မှ73တင်တို့ညီကိုများကိုငါ၏လူဟူ၍၎င်းတင်တို့နှမများကိုတနာစုံမဲ့အတော်သမီးဟူ၍၎င်းတဖန်ခေါ်ကြလော့တင်တို့အမိနှင့်ဆွေးနွေးကြလော့သူသည်ငါမယားမဟုတ်ငါသည်လည်းသူ့လင်မဟုတ်ကြောင်းကိုဆွေးနွေးကြလော့ပြည်တန်မျက်နာကိုပယ်၍မှားယွင်းခြင်းအမှုကိုရှောင်စေမရှောင်လျင်သူ၏အဝတ်ရှိသမျှကိုငါချွတ်၍သူဖွာသောနေ့၌အဝတ်မရှိတကဲ့သို့အဝတ်မပါပြင်၌ထုတ်ထားမည်လွင်ပြင်ကဲ့သို့တုတ်တင်မည်တွေးချောက်သောမြေကဲ့သို့ဖြစ်စေလျက်ရေအငတ်ထား၍တည်စေမည်သူ၏သားသမီးတို့သည်သူမြောက်မှထား၍ရသောသားသမီးဖြစ်သောကြောင့်သူတို့ကိုငါမတနာမစုံမက်ဘဲနေမည်သူတို့အမိသည်ပြည့်စုံဖြစ်၏သူတို့ကိုပရိသေရေယူသောသူသည်ရှက်ဖွယ်သောအမှုကိုပြုပြီးသူကလည်းငါမုံငါရီငါတိုးမွေးငါပိုက်ဆံငါစီငါတောက်သောအရေတို့ကိုပေးတတ်သောငါရည်စားများနောက်သို့ငါလိုက်မည်ဟုဆိုပြီးတို့ဖြစ်၍သူကိုစူးဆောင်ရန်နှင့်ကာထားမည်ထွက်เสียမရှိစေခြင်းငှာသူပတ်လည်၌ကြောက်ရိုးကိုလည်းတည်မည်သူသည်ရည်စားတို့ကိုလိုက်တော်လဲမမီရှာတော်လဲမတွေ့ဘဲနေရသောအခါလင်ဟောင်းထံသို့ငါပြန်သွားမည်ယခုနေရာထက်အရင်နေရာသာ၍ကောင်းသည်ဟုဆိုလိမ့်မည်ဆန်စပါစပြည့်ရည်စီတို့ကိုငါပေးသနာသည်ဟူ၍၎င်းဘာလဖျားအားပူဇော်သောရွှေနှင့်ငွေကိုသူ၌ငါများပြားစေသည်ဟူ၍၎င်းသူသည်မအောင်မေပါတကားတို့ဖြစ်၍စပါးရရာကာလ၌ငါစပါးကို၎င်းစပြည့်ရည်လောက်ရာကာလ၌ငါစပြည့်ရည်ကို၎င်းသူ၏ကိုဖုံးလွှမ်းစရာငါတိုးမွေးနှင့်ပိုက်ဆံကို၎င်းငါသိမ်းယူမည်
ယခုပင်သူ၏ရည်စားများရှေ့၌သူ့အဝတ်ကိုငါလှစ်လှန်၍အရှက်ခွဲမည်ငါလက်မှအဘယ်သူမျှသူ့ကိုမနှုတ်ရသူရွှင်လန်းเสียအကြောင်းရှိသမျှနှင့်ပွဲခံခြင်းလဆန်းနှင့်ဥပုသ်နှင့်ဆောင်ခြင်းပရိသတ်စည်းဝေးခြင်းအလုံးစုံတို့ကိုငါပြတ်စေမည်ဤဒီကငါရည်စားပေးသောဆုလက်ဆောင်ဖြစ်သည်ဟုသူဆိုရာစပြည့်ဥယျင်တင်မောတဖန်ဥယျင်တို့ကိုငါတုတ်တင်ပယ်ရှင်း၍လွင်ပြင်ဖြစ်စေသဖြင့်တောသားရဲတို့သည်ကိုက်စားကြလိမ့်မည်ဘာလဖျားတို့အားနန္တာပေါင်းကိုမိရှု၍နှကောင်းဆွဲနှင့်လက်ဆွဲတစားကိုဆင်လျက်ရည်စားများနောက်သို့လိုက်သဖြင့်ငါကိုမေ့လျော့၍ဘာလဖျားတို့လက်ထက်၌ပြုမိသောအပြစ်နှင့်အလျောက်ငါစီရင်မည်ဟုထာဝရဘုရားမိန့်တော်မူ၏အငယ်14မှ23တို့ရတွင်သူကိုတပံငါဖျားယောင်းမည်တောလန်းဖြင့်ပို့ဆောင်တော်လဲနှစ်သိမ့်စေသောစကားကိုပြောမည်တောတစ်ဖက်၌စပြည့်ဥယျာဉ်တို့ကို၎င်းအာခေါ်ချိုက်၌မျော်လင့်ရာတကားကို၎င်းငါပေးမည်သူသည်အသက်ငယ်စဉ်ကာလအေဂုတုပြည်မှထွက်လာသောအခါတည်ခြင်းဆိုတဲ့ကဲ့သို့တောတစ်ဖက်သို့ရောက်သောအခါတည်ခြင်းဆိုရလိမ့်မည်ထာဝရဘုရားမိန့်တော်မူသည်ကားထိုကာလ၌တင်သည်ငါကိုသခင်ဟူ၍မခေါ်ရခင်မွန်းဟူ၍ခေါ်ရမည်အခြားတစ်ပါးသောသခင်တို့၏ဘွဲ့နာမများကိုသူ၏နှုတ်မှငါပယ်၍ထိုဘွဲ့နာမများကိုနောက်တစ်ဖန်မမှတ်မိမမွဲ့ဆိုရထိုကာလ၌ငါသည်သူတို့အတွက်တောသားရဲ့မိုးကောင်းကင်ငှက်မြေပေါ်မှတွားတတ်သောတိရစ္ဆာန်များနှင့်မိတ္တဟာယဖွဲ့၍လေဓာစစ်တိုက်လက်နက်တို့ကိုမြေပေါ်ကပယ်ရှားသဖြင့်သူတို့သည်စိုးရိမ်ခြင်းမရှိဘဲအိပ်ရကြလိမ့်မည်ငါသည်ကိုယ့်အဖို့တင့်ကိုအစဉ်အမြဲသိမ်းယူမည်ဖြောင့်မတ်ခြင်းတရားသဖြင့်စီရင်ခြင်းချစ်တနာစုံမဲ့ခြင်းနှင့်အညီကိုယ်အဖို့တင့်ကိုသိမ်းယူမည်တစ္ဆာဆောင်ခြင်းနှင့်အညီသိမ်းယူ၍တင်သည်ထာဝရဘုရားကိုသိရလိမ့်မည်ထာဝရဘုရားမိန့်တော်မူသည်ကားထိုကာလ၌ငါသည်နားထောင်မည်မိုးကောင်းကင်စကားကိုနားထောင်၍သူသည်မြေကြီးစကားကိုနားထောင်မည်မြေကြီးသည်လည်းဆန်စပါးစပြည့်ရည်စီတို့၏စကားကိုနားထောင်၍သူတို့သည်လည်းယေဇရေလစကားကိုနားထောင်ကြလိမ့်မည်ထိုသူတို့သမီးကိုမျိုးစေ့ကဲ့သို့မြေ၌ကိုအဖို့ငါကျဲမည်မတနာမစုံမဲ့အပ်သောသူတို့သမီးကိုငါတနာစုံမဲ့မည်ငါ၏လူမဟုတ်သောသူကိုလည်းတင်သည်ငါ၏လူဖြစ်သည်ဟုငါဆိုမည်သူကလည်းကိုတော်သည်အကျွန်ုပ်၏ဘုရားသခင်ဖြစ်တော်မူသည်ဟုလျှောက်လိမ့်မည်ဟုမိန့်တော်မူ၏ခန်းကြီး3အငယ်1မှ5တပန်ထာဝရဘုရားကဣသရေလအမျိုးသားတို့သည်အခြားတစ်ပါးသောဘုရားတို့ကိုဖူးမြော်၍စပျစ်သီးပြင်ကိုအလိုရှိတော်လဲထာဝရဘုရားချစ်တော်မူသည့်ဤသူမိမိခင်မွေးချစ်ခြင်းကိုခံလျက်မြောက်မှထားသောမိမကိုတွား၍ချစ်ဦးလောဟုငါအားမှားထားတော်မူသည့်အတိုင်းထိုမိမကိုငွေ15ကျပ်မူရောဆန်တော်မဲခွဲနှင့်ငါရွေးပြီးမှတင်သည်ငါအဖို့နေ့ရက်များစွာစောင့်၍နေရမည်ပြစ်ဒစာမလုပ်ရအခြားသောယောက်ျားနှင့်မပေါင်းဖော်ရတို့ပြုလျင်တင့်ဖို့ငါစောင့်၍နေမည်ဟုပြောထား၏အကြောင်းမူကားဣသရေလအမျိုးသားတို့သည်နေ့ရက်များစွာရှင်မြေမရှိမင်းသားမရှိရစ်ပူဇော်ခြင်းမရှိစင်းတုမရှိတင်တိုင်းမရှိတေရရုထုမရှိဘဲနေရကြလိမ့်မည်ထို့နောက်မှဣသရေလအမျိုးသားတို့သည်ပြန်လာ၍သူတို့ဘုရားသခင်ထာဝရဘုရားကို၎င်းသူတို့ရှင်ဘုရင်ဒါဝိဒ်ကို၎င်းရှာ၍နောင်ကာလ၌ကျေးဇူးတော်ကိုခံအံ့သောငှာထာဝရဘုရားထံတော်သို့တုန်လှုပ်လျက်ပြေးကြလိမ့်မည်ခန်းကြီး4အငယ်1မှ5အိုဣသရေလအမျိုးသားတို့ထာဝရဘုရား၏အမိန့်တော်ကိုနားထောင်ကြလော့ထာဝရဘုရားသည်ပြည်သူပြည်သားတို့နှင့်တရားတွေ့မှုရှိတော်မူ၏အကြောင်းမူကားသူတို့သည်တစ္ဆာမရှိဂိယူနာမရှိဘုရားသခင်ကိုမသိကြကျိန်ဆဲခြင်းမူတာစကားကိုပြောခြင်းလူအသက်ကိုတတ်ခြင်းသူဥစ္စာကိုခိုးခြင်းသူမယားကိုပြမှားခြင်းတို့၌အစည်းတားမရှိလူအသက်ကိုတတ်သောအပြစ်အထက်ထရှိကြ၏ထိုကြောင့်ပြည်သည်ညိုညင်လိမ့်မည်ပြည်သားအပေါင်းတို့နှင့်တကွတောသားရဲ့မိုးကောင်းကင်ငှက်တို့သည်
အားလျော့ကြလိမ့်မည်ပင်လေငါတို့သည်လည်းကုန်ကြလိမ့်မည်တို့ရတွင်အဘယ်သူမျှမစည်းတားစေနှင့်အဘယ်သူမျှမဆုံးမစေနှင့်အကြောင်းမူကားသင်၏အမျိုးသားချင်းတို့သည်ယဇ်ပုရောဟိတ်နှင့်ဆန့်ကျင်ဘက်ပြုသောသူကဲ့သို့ဖြစ်ကြ၏ထိုကြောင့်နေ့အချိန်၌သင်သည်လဲရလိမ့်မည်ညအချိန်၌သင်နှင့်တူပရောဖက်သည်လည်းလဲရလိမ့်မည်သင်အမိကိုလည်းငါဖျက်ဆီးမည်ငယ်6မှ7ငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးကြ၏သင်သည်ပညာကိုပယ်သောကြောင့်ငါယဇ်ပုရောဟိတ်အဖြစ်သို့မရောက်စေခြင်းငှါသင်ကိုငါပယ်မည်သင်၏ဘုရားသခင်တရားကိုသင်မေ့လျော့သောကြောင့်သင်၏သားသမီးတို့ကိုငါမေ့လျော့မည်သူတို့သည်ဘုံတိုးပွားသည့်အတိုင်းငါကိုပြစ်မှားကြပြီတို့ဖြစ်၍သူတို့၏ဘုံကိုငါအရှက်ကွဲစေမည်ငါလူတို့၏အပြစ်ဖြေရာရစ်တို့ကိုစားလျက်နှင့်ပင်ထိုအပြစ်ကိုစိတ်ဆွဲလန်းတတ်ကြ၏ထိုကြောင့်လူတို့၌ဖြစ်တဲ့ကဲ့သို့ယဇ်ပုရောဟိတ်၌ဖြစ်လိမ့်မည်သူတို့အကျင့်များကိုငါစစ်ကြော၍အသီးအသီးပြုမှုသမျှအတိုင်းအကျိုးအပြစ်ကိုပေးမည်သူတို့သည်စား၍မဝရကြမတရားသောမေထုန်ကိုပြု၍သားသမီးကိုမပွားမြင်ရကြအကြောင်းမူကားစိတ်နှလုံးကိုယစ်မူးစေတတ်သောကာမဂုဏ်၌ပျော်မွေ့ခြင်းစပြည့်နှင့်တေတရက်ကိုတောက်ခြင်း၌မိဝဲသောကြောင့်ထာဝရဘုရားကိုစွန့်ပစ်ကြမည်ငယ်7မှ14ငါလူတို့သည်တက်သားနှင့်တိုင်ပင်တတ်ကြ၏သူတို့၏တောင်ဝေးသည်အကြံပေးတတ်၏ကိလေသာစိတ်အားကြီးသောကြောင့်သူတို့သည်လမ်းလွဲ၍မိမိတို့ဘုရားသခင်ထံမှမနေမှားယွင်းတတ်ကြ၏တောင်ထိပ်ပေါ်ကုန်းပေါ်မှ၎င်းအရိပ်ကောင်းသောတပိတ်ပင်မျိုးလိဗနာပင်အောက်မှ၎င်းရစ်ပူဇော်၍နန္တာပေါင်းကိုမီးရှို့တတ်ကြ၏ထိုကြောင့်တင်တို့သူတို့သမီးသည်ယောက်ျားနှင့်မှားယွင်း၍ချွေးမတို့သည်မြောက်မှထားတတ်ကြ၏တင်တို့သမီးတို့သည်ယောက်ျားနှင့်မှားယွင်း၍ချွေးမတို့သည်မြောက်မှထားတော်လဲငါမစစ်ကြောအကြောင်းမူကားယောက်ျားတို့သည်ကိုယ်မယားကိုစွန့်ပစ်၍ပြည်တစားတို့နှင့်ပေါင်းဖော်တတ်ကြ၏မိမရွှင်တို့နှင့်အတူရစ်ပူဇော်တတ်ကြ၏တို့ဖြစ်၍ပညာမရှိသောသူတို့သည်ဆုံးရှုံးကြလိမ့်မည်ငယ်15မှ19အိုဣသရေလအမျိုးတင်သည်ပြည်တစားလုပ်တော်လဲယူဒအမျိုးကိုမမှားယွင်းပါစေနှင့်ဂိလဂါလမြို့သို့မချင်းကပ်နှင့်ဘေသဝင်မြို့သို့မတွားကြနှင့်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းဟု၍မကျိန်ဆိုကြနှင့်ဣသရေလအမျိုးသည်ယုံတတ်သောနွားမပြူကဲ့သို့ဆန့်ကျင်ဘက်ပြုတတ်၏ယခုမှထာဝရဘုရားသည်ကျဲသောအရ၌တိုးတငယ်ကိုထိမ့်တဲ့ကဲ့သို့ဣသရေလအမျိုးကိုပြုတော်မူမည်ဧဖရိမ်သည်ယုတ်တုတို့၌ဆွဲကပ်လျက်ရှိ၏သူကိုတတ်တိုင်းရှိစေလော့သူတို့စားတော့ပွဲခံခြင်းလွန်ပြီမင်းလုသောသူတို့သည်အထက်ထက်မတရားသောမေထုံကိုပြုကြပြီရှက်ဖွယ်သောအမှုကိုတတ်မဲ့ကြပြီလေသည်မိမိအတောင်တို့နှင့်တိုက်၍ပါသွားမည်သူတို့သည်မိမိတို့ပူဇော်သောရစ်များကြောင့်ရှက်ကြလိမ့်မည်ခန်းကြီးမှာငယ်1မှ9အိုယေဘရဟိတ်တို့ကြားကြလော့အိုဣသရေလမျိုးသားတို့နားထောင်ကြလော့အိုနန်းတော်သားတို့မှတ်မိကြလော့တင်တို့သည်စစ်ကြောစီရင်ခြင်းကိုခံရကြမည်အကြောင်းမူကားတင်တို့သည်မိစပါတောင်ပေါ်မှကြော့ခွင်းတာဘောတောင်ပေါ်မှထောင်သောပိုက်ဖြစ်ကြပြီရစ်ကောင်တို့ကိုတတ်သောအဖြစ်မိမိတို့အပြစ်ကိုများပြားစေကြ၏ထိုကြောင့်ငါသည်ထိုသူအပေါင်းတို့၌အပြစ်ဒဏ်ပေးမည်ဧဖရိမ်ကိုငါသိ၏ဣသရေလသည်လည်းငါရှိမှပုန်းရှောင်၍မနေနိုင်ယခုပင်အိုဧဖရိမ်တင်သည်မှားယွင်း၍ဣသရေလသည်ညှဉ်းညူးခြင်းရှိ၏သူတို့သည်ပြုမြဲပြုသောကြောင့်သူတို့၏ဘုရားသခင်ထံတော်သို့ပြန်၍မလာနိုင်ကြမှားယွင်းသောသဘောဆွဲလန်းသည်ဖြစ်၍ထာဝရဘုရားကိုမသိကြဣသရေလမျိုး၏မာနသည်သူမျက်မှောက်၌နှိမ့်ချခြင်းသို့ရောက်သည်ဖြင့်ဣသရေလနှင့်ဧဖရိမ်သည်မိမိတို့အပြစ်၌လဲ၍သူတို့နှင့်အတူယူဒအမျိုးသည်လည်းလဲလိမ့်မည်တိုးစုနွားစုပါလျက်ထာဝရဘုရားကိုရှာခြင်းငှါတွားကြတော်လဲမတွေ့ရကြ
သူတို့နှင့်ကွာတော်မူပြီသူတို့သည်ထာဝရဘုရားထံတော်၌ခံသောတစ္ဆာကိုဖျက်ကြပြီအကြောင်းမူကားတပါးမျိုးသားတို့ကိုပွားမြင်ကြပြီလဇန်းနှင့်ရောက်မှသူတို့နှင့်သူတို့ဥစ္စာသည်ပျက်စီးလိမ့်မည်အငယ်၈မှ15ဂိဗာမြို့၌နှဲခရာကို၎င်းယာမမြို့၌တဘိုးကို၎င်းမှုတ်ကြလော့ဘေသဝင်မြို့၌ကြွေးကြော်ကြလော့အိုဗင်ယမင်မျိုးနောက်သို့ကြည့်ကြလော့ဣဒရေလအမျိုးအနွယ်တို့ကိုဆုံးမသတိပေးသောနေ့၌အေဖရိမ်သည်ပျက်စီးရလိမ့်မည်ဆက်ဆက်ဖြစ်လက်တန်သောအမှုကိုငါဖော်ပြ၏ယုဒမင်းတို့သည်မြေမှတ်တိုင်တို့ကိုရွှေ့သောသူကဲ့သို့ဖြစ်ကြ၏ငါသည်သူတို့အပေါ်သို့ငါအမျက်ကိုရေကဲ့သို့သွန်းလောင်းမည်အေဖရိမ်သည်ညှင်းဆဲခြင်းကိုခံရ၏တရားစီရင်ခြင်းနှင့်တွေ့၍ဆုံးရှုံးရ၏အကြောင်းမူကားအမိန့်တော်အတိုင်းကျင့်လေပြီထို့ကြောင့်ငါသည်အေဖရိမ်၌ကိုက်တတ်သောပိုးကောင်ယုဒအမျိုး၌စားတတ်သောအနာကဲ့သို့ဖြစ်မည်အေဖရိမ်သည်မိမိအပေါက်တို့ကို၎င်းယုဒသည်မိမိအနာကို၎င်းမြင်သောအခါအေဖရိမ်သည်အာရှုရိမင်းထံသို့သွား၍ယုဒသည်ရှင်ဘုရင်ယာရက်ထံသို့ဆေလွတ်တော်လဲထိုမင်းတို့သည်တင်တို့အပေါက်ကိုမဖာနိုင်အနာကိုလည်းမပြောက်စေနိုင်ကြအကြောင်းမူကားငါသည်အေဖရိမ်၌ရှင်သေးကဲ့သို့၎င်းယုဒမျိုး၌ရှင်သေးပြူကဲ့သို့၎င်းဖြစ်မည်ငါသည်ကိုယ်တိုင်ကိုက်ဖြတ်၍သွားမည်ခြီသွား၍အဘယ်သူမျှမနှုတ်ရသူတို့သည်ကိုယ်အပြစ်ကိုဝန်မချငါမျက်နှာကိုမရှာမီတိုင်အောင်ငါသည်ကိုနေရာသို့ပြန်သွား၍နေမည်အမှုရောက်သောအခါသူတို့သည်ငါ့ကိုကြိုးစား၍ရှာကြလိမ့်မည်ခန်းကြီး6ငယ်1မှ3လာကြထာဝရဘုရားထံတော်သို့ပြန်ကြကုန်အံ့ကိုယ်တော်သည်ကိုက်ဖြတ်တော်လဲပဂတိဖြစ်စေတော်မူမည်ဒဏ်ခတ်တော်လဲအနာကိုစီးတော်မူမည်နှစ်ရက်လွန်ပြီးမှငါတို့ကိုအသက်ရှင်စေ၍သုံးရက်မြောက်သောနေ့၌ထမြောက်စေတော်မူသည်ဖြင့်အထံတော်၌ငါတို့သည်အသက်ရှင်ကြလိမ့်မည်ပညာကိုလည်းရကြလိမ့်မည်ထာဝရဘုရားကိုတည်ခြင်းကလိုက်ရှာကြလိမ့်မည်ထွက်တော်မူခြင်းသည်နာနေကဲ့သို့ဖြစ်လိမ့်မည်ရွာသောမိုးနှင့်မြေအပေါ်သို့ရွာသောနောက်မိုးကဲ့သို့တက်ရောက်တော်မူလိမ့်မည်အငယ်၄မှ7အိုအေဖရိမ်တင်၌အဘယ်သို့ငါပြုအပ်မည်နည်းအိုယုဒတင်၌အဘယ်သို့ငါပြုအပ်မည်နည်းတင်တို့ကြည်ညိုသောစိတ်သည်နာနဲ့မိုးတိမ်ကဲ့သို့၎င်းစောစောပြောက်တတ်သောနှင်းကဲ့သို့၎င်းဖြစ်၏ထိုကြောင့်သူတို့ကိုပရောဖက်များအားဖြင့်ငါသည်အပိုင်းပိုင်းခုတ်ဖြတ်ရပြီငါနှုတ်ထွက်စကားအားဖြင့်တတ်ရပြီငါစီရင်ချက်တို့သည်လည်းထွန်းလင်းသောအလင်းကဲ့သို့ဖြစ်ကြပြီရစ်ပူဇော်ခြင်းအကျင့်ထက်တနာခြင်းကုဏအကျင့်ကို၎င်းမိရှုရာရစ်ပူဇော်ခြင်းထက်ဘုရားသခင်နှင့်ကြောင်းဝင်ခြင်းကို၎င်းငါနှစ်သက်၏သူတို့သည်အာရန်ကဲ့သို့ဗြိဉ္ဉ်ကိုလွန်ကျူးကြပြီနေရင်ရ၌ငါတစ္ဆာကိုဖျက်ကြပြီဂိလမြို့သည်အာဓမပြုသောသူတို့နေရာဖြစ်၍လူအသွေးနှင့်ဆွန်းသောခြေရာများ၏ဓမြအလုံးရင်းသည်ခရီးသွားသောသူကိုချောင်း၍ကြည်တကဲ့သို့ယစ်ဘရဟိတ်အပေါင်းတင်းသည်ရှေခင်မြို့သို့သွားသောလမ်း၌ပင်အသက်ကိုတတ်တတ်ကြ၏အကယ်စင်စစ်အာဓမအမှုကိုပြုတတ်ကြ၏ကြောက်မဲ့ဖွယ်သောအမှုကိုဣသရေလအမျိုး၌ငါမြင်ပြီထိုအမျိုး၌အေဖရိမ်သည်မှားယွင်းတတ်၏ဣသရေလသည်ညှဉ်းညူးခြင်းရှိ၏ထိုမှတပါအိုယုဒမျိုးတိမ်သွားသောငါ၏လူတို့ကိုငါဆောင်ခဲ့ပြန်သောအခါစပါးရရာကာလသည်တင့်အဖို့ခံထားလျက်ရှိ၏ခန်းကြီး9အငယ်1မှ6ဣသရေလ၏အနာကိုပျောက်စေခြင်းငါပြုသောအခါအေဖရိမ်၏အပြစ်နှင့်ရှမာရိပြုသောအာဓမမှုသည်ထင်ရှားပြန်၏သူတို့သည်တစ္ဆာပြစ်ကြပြီအထဲသို့တခိုးဝင်တတ်၏ပြင်၌လည်းဓမြအလုံးရင်းတို့သည်တိုက်တတ်ကြ၏သူတို့ပြုသမျှသောအာဓမအမှုကိုငါမှတ်မိသည်ဟုမိမိတို့စိတ်လုံးထဲမှမအောက်မေ့ကြယခုပင်ထိုအမှုတို့သည်သူတို့ကိုဝိုင်းကြပြီငါမျက်မှောက်တွင်ရှိကြ၏ဆိုးညစ်သောအမှုအားဖြင့်ရှင်မြင်းကို၎င်း
木大这个阿片没面过了讲，万苗是家意。ထိုသူအပေါင်းတို့သည်မတရားသောမေထုန်ဖြင့်မှားယွင်းသောသူဖြစ်၍မိထဲ့သောမုန့်တယ်၏မိဖို့နှင့်တူကြ၏မုန့်စိမ်းကိုနယ်ပြီးမှမဖောင်းကြွမိတိုင်အောင်မိကိုမစော်ဘဲငြိမ်ဝတ်စွာနေရ၏ငါတို့ရှင်မြင်း၏နှစ်စဉ်ပွဲနေ့၌မင်းတို့သည်စပြည့်အရှိန်နှင့်ရစ်မှု၍ရှင်မြင်းသည်မထီမဲ့မြင်ပြုသောသူတို့ကိုလက်ခံတတ်၏အကယ်စင်စစ်သူတို့သည်ချောင်း၍ကြည်လျက်နေကြစဉ်မိမိတို့နှလုံးကိုမီးဖိုကဲ့သို့ပြင်ဆင်ကြပြီသူတို့မုန်းတယ်သည်တညလုံးအိတ်တော်လဲနာနဲ့အချိန်၌တောက်သောမီးကဲ့သို့လောင်လျက်ရှိ၏အငယ်9မှ10ထိုသူအပေါင်းတို့သည်မီးဖိုကဲ့သို့ပူကြ၏မိမိတို့တရားသူကြီးများကိုလောင်ကြပြီသူတို့ရှင်မြင်းအပေါင်းတို့သည်လဲကြပြီငါကိုဟစ်ခေါ်သောသူတယောက်မျှမရှိဧဖရိမ်သည်တပါးမျိုးသားတို့နှင့်ပေါင်းဖော်ရောနှောလျက်ရှိ၏တမျက်နာသာဖုတ်၍မလှန်သောမုံပြားဖြစ်၏သူမတိမမှတ်ဘဲတကြွတနိုင်ငံသားတို့သည်သူ၏ခွန်အားကိုစားကြပြီကိုမတိမမှတ်ဘဲခေါင်းပေါ်မှဖြူသောသပင်အနှံ့ပြားရှိပြီဣတရေလအမျိုး၏မာနသည်သူမျက်မှောက်၌နှိမ့်ချခြင်းသို့ရောက်တော်လဲအမျိုးသားတို့သည်ကိုဖျားသခင်ဒါဝရဖျားထံသို့မပြန်မလာကြအမှုရောက်တော်လဲဖျားကိုမရှာကြအငယ်7မှ16ဧဖရိမ်သည်ဉာဏ်မရှိမိုက်သောဂျိုးနှင့်တူ၏အေဂုတုပြည်ကိုဟစ်ခေါ်တတ်၏အာရှုရိပြည်သို့ပြေးတတ်၏တွားလေရာရာတွင်ငါပိုက်နှင့်သူတို့ကိုငါအုပ်မိမည်မိုးကောင်းကင်ငှက်ကိုကဲ့သို့မြေသို့နှိမ့်ချမည်သူတို့စည်းဝေးရာ၌ကြားသည့်အတိုင်းငါဆုံးမမည်သူတို့သည်ငါထံမှထွက်၍လဲသောကြောင့်အမင်္ဂလာရှိကြ၏ငါကိုပြစ်မှားသောကြောင့်ဖြစ်စည်းဖို့ရာဖြစ်ကြ၏သူတို့ကိုငါရွေးနှုတ်တော်လဲငါတစ်ဖက်၌မှုသာစကားကိုပြောကြ၏သူတို့သည်အိယာပေါ်မှမိတမ်းတော်လဲစေတနာစိတ်နှင့်ငါကိုမအော်ဟစ်ကြဆန်စပါစပြည့်ရကိုရခြင်းကစီဝေး၍ငါကိုပုန်ကန်ကြ၏ငါသည်ဆုံးမတော်၎င်းသူတို့ကိုခိုင်ခန့်စေတော်၎င်းငါတစ်ဖက်၌မကောင်းသောအကြံကိုကြံစီကြ၏အကျိုးနည်းရှိကြ၏လိမ်တက်သောလေးကဲ့သို့ဖြစ်ကြ၏မင်းတို့သည်စော်ကားသောကြောင့်ဓာဖြင့်တည်၍အေဂုတုပြည်သားတို့၏ကဲ့ရဲ့ခြင်းကိုခံရကြလိမ့်မည်ခန်းကြီးရှိအငယ်1မှ6တဘိုးမှုလို့ရန်သူသည်ရွှေလင်းတကဲ့သို့ထာဝရဘုရား၏အိမ်တော်သို့လာလိမ့်မည်အကြောင်းမူကားသူတို့သည်ငါပရိညင်ကိုဖျက်၍ငါတရားကိုလွန်ကျူးကြပြီတို့ရတွင်သူတို့ကအကျွန်ုပ်တို့၏ဘုရားသခင်အကျွန်ုပ်တို့သည်ဣသရေလအမျိုးဖြစ်၍ကိုယ်တော်ကိုတည်ကြပါ၏ဟုငါအားကြွေးကြော်ကြသည်တကားဣသရေလအမျိုးသည်ကောင်းသောအရာကိုစွန့်ပစ်သောကြောင့်ရန်သူညှင်းဆဲခြင်းကိုခံရလိမ့်မည်သူတို့သည်ငါ၏အခွင့်မရှိဘဲကိုယ်အလိုလျောက်ရှင်ဘုရင်တို့ကိုချီးမြှောက်ကြပြီငါမတိရဘဲမင်းတို့ကိုခံထားကြပြီကိုယ်အကျိုးနည်းစေခြင်းဟာကိုယ်ရွှေငွေနှင့်ကိုယ်အဖို့ရုပ်တုများကိုလုပ်ကြပြီအိုရှမာရိတင်း၏နွားတငယ်ကိုစွန့်ပစ်လော့ကိုယ်ွယ်သောသူများကိုငါအမျက်ထွက်၏သူတို့သည်အဘယ်မျှကာလပတ်လုံးတန်ရှင်းခြင်းတရားကိုမမိနိုင်ဘဲနေရကြလိမ့်မည်နီထိုနွားတငယ်သည်ဣသရေလအမျိုးကြံစီ၍ဖြစ်၏ဆရာသမားလုပ်သောကြောင့်ဖျားမဟုတ်အကယ်စင်စစ်ရှမာရိနွားတငယ်သည်အပိုင်းပိုင်းကျိုးပဲ့ရလိမ့်မည်အငယ်9မှ14လေမျိုးစေ့ကိုကျဲ၍လေပွေစပါးကိုရေးရကြလိမ့်မည်စပါးပင်မရှိရအနံတဲကမုံညက်မထွက်ရထွက်တော်လဲတကြွတနိုင်ငံသားတို့သည်စားကြလိမ့်မည်ဣသရေလအမျိုးသည်တိမ်မြုပ်လေပြီအဘယ်သူမျှမနစ်သက်သောတစားကဲ့သို့တပါးမျိုးသားတို့တွင်ရှိရလိမ့်မည်အာရှုရိပြည်သို့အလိုလိုတွားလေပြီတကားဧဖရိမ်သည်ကိုယ်အဖို့တကောင်တီးနေသောမြင်းရိုင်းကဲ့သို့ဖြစ်၍ရည်းစားတို့အားဆုချလေပြီတပါးမျိုးသားတို့အားဆုချတော်လဲချက်ချင်းလူများကိုငါဆုဝေးစေမည်မကြာမမြင့်မီရှင်ဘုရင်နှင့်မင်းများတင်သောဝန်ကိုပင်ပန်းစွာထမ်းရကြလိမ့်မည်ဧဖရိမ်သည်များစွာသောရစ်ပလင်တို့ကိုအပြစ်အဖို့
လုပ်သောကြောင့်ရစ်ပလင်တို့ကိုသူ၏အပြစ်ဟု၍မှတ်ရလိမ့်မည်ငါတရား၏ထူးဆန်းသောအရာတို့ကိုသူအဖို့ငါရေးထားပြီသို့တော်လည်းရိုင်းသောအရာဟု၍သူသည်မှတ်လိမ့်မည်တကားငါနှင့်ဆိုင်သောပူဇော်တကာတို့ကိုရစ်ပူဇော်သောသူတို့သည်ပူဇော်၍ကိုယ်တိုင်စားကြ၏ထာဝရဘုရားသည်သူတို့ကိုလက်ခံတော်မမူသူတို့အပြစ်များကိုချက်ချင်းအောက်မေ့၍စစ်ကြောတော်မူသောအားဖြင့်သူတို့သည်အေဂုရုပြည်သို့ပြန်သွားရကြလိမ့်မည်ဣဒရေလသည်သူကိုဖန်ဆင်းတော်မူသောသခင်ကိုမေ့လျော့၍ဘုံဗိမာန်များကိုတည်ဆောက်တတ်၏ယူဒသည်လည်းခိုင်ခံ့သောမြို့တို့ကိုများပြားစေတတ်၏တို့ရတွင်ငါသည်ထိုမြို့များတို့ကိုမိရှို့၍ဘုံဗိမာန်များတို့ကိုမီးလောင်ရလိမ့်မည်ခန်းကြီးကိုအငယ်1မှ9အိုဣဒရေလမျိုးတပါးမျိုးသားကဲ့သို့ဝမ်းမြောက်ရွှင်မြူးသောစိတ်ရှိ၍မခုန်နှင့်ကိုဖျားသခင်၌မစည်းကပ်အခြားသောဖျားနှင့်မှားယွင်းပြီးကောက်နယ်တလင်းရှိသမျှတို့၌မှားယွင်းခါကိုနှစ်သက်တတ်၏ကောက်နယ်တလင်းအားဖြင့်အသက်မမွေးရစပြစ်တီးနေရာကျင်းအားဖြင့်လည်းအသက်မမွေးရစပြည့်ရည်တစ်လည်းသူတို့မျှော်လင့်သည့်အတိုင်းမထွက်ရဧဖရိမ်အမျိုးသားတို့သည်ထာဝရဘုရား၏မြေတော်၌မနေရဘဲအေဂုတ္တုပြည်သို့ပြန်သွား၍အာရှုရိပြည်၌မစင်ကြယ်သောအစာကိုစားရကြမည်စပြည့်ရည်တွန်းလောင်းရာပူဇော်တကားကိုထာဝရဘုရားအားမပြုရကြပူဇော်သောရစ်တို့ကိုနှစ်သက်တော်မမူရထိုရစ်သားသည်မตาလိုက်၍ငိုကြွေးမြည်တမ်းသောသူတို့၏အစာကဲ့သို့ဖြစ်၍စားသောသူအပေါင်းတို့သည်ညှဉ်းညူးခြင်းသို့ရောက်ကြလိမ့်မည်သူတို့အစာကိုကိုယ်တိုင်စားကြစေထာဝရဘုရား၏အိမ်တော်ထဲသို့မသွင်းစေနှင့်ဓမ္မပွဲနေ့ထာဝရဘုရားအဖို့ဆောင်သောပွဲနေ့တို့၌တင်တို့သည်အဘယ်သို့ပြုကြလိမ့်မည်နည်းပျက်စီးရာတဲကသူတို့သည်ထွက်သွားကြပြီအေဂုတ္တုပြည်၌ဆု၍မင်ဖိမြို့၌တင်းကြိုကြလိမ့်မည်ငွေတစားဆင်သောနေရာဗုဗ္ဗိမာန်များကိုဆုအမျိုးမျိုးတို့သည်လွှမ်းမိုးကြလိမ့်မည်စစ်ကြောရသောအချိန်ရောက်လေပြီအပြစ်ပေးရသောအချိန်ရောက်လေပြီဣဒရေလအမျိုးသိရလိမ့်မည်ပရောဖက်သည်အမိုက်ဖြစ်၏ဝိညာဉ်စုကျေးဇူးကိုခံသောသူသည်အယူဖြစ်၏တင်၌အပြစ်ကြီးသည့်အတိုင်းကြီးစွာသောပျက်စီးခြင်းကိုခံရ၏ဧဖရိမ်ကင်းဆောင်သည်မိမိဖျားဘက်မှနေ၏ပရောဖက်သည်ပြုလေသမျှတို့၌မုတ်ဆိုးကြော်ကွင်းဖြစ်၏သူ၏ဖျားအိမ်တွင်ဘေးပြုသောသူဖြစ်၏ဂိဗာမြို့လက်ထက်ကဲ့သို့သူတို့သည်ကိုအလွန်ညှဉ်းညူးစေကြပြီသူတို့အပြစ်ကိုအောက်မေ့၍ဒုစရိုက်များကိုစစ်ကြောတော်မူ၏အငယ်30မှ19တော၌စပြည့်တီးကဲ့သို့ဣဒရေလအမျိုးကိုငါတွေ့၏တီးဆသောတင်မောတဖန်ပင်၌ဦးဆုံးမှဲ့သောတင်မောတဖန်ဒီကဲ့သို့တင်တို့ဘူဝေးများကိုငါမြင်၏သူတို့သည်ကိုလိုလျောက်ဘာလပေကုရဖျားထံသို့တွား၍ထိုရှက်ဖွယ်သောအရာအဖို့ကိုအနှံသဖြင့်တက်မဲ့သည့်အတိုင်းဆက်ဆုပ်ရွှေရှာပွေသောအမှုတို့ကိုပြုကြ၏ဧဖရိမ်၏ဘုံသည်ငှက်ကဲ့သို့ပြန်သွားလိမ့်မည်သားဖွားခြင်းကိုဝန်ဆောင်ခြင်းပရိသေရေယူခြင်းမရှိရသားသမီးတို့ကိုကျွေးမွေးတော်လဲတယောက်ကိုမျှမကြံစေခြင်းကငါလူယူမည်အကယ်၍သူတို့ကိုငါဆွတ်ပစ်သောအခါအမင်္ဂလာရှိကြလိမ့်မည်ဧဖရိမ်သည်တုရုမြို့ကဲ့သို့ငြိမ်ဝှက်ရာရပ်၌တည်ဟန်ရှိတော်လဲမိမိသားသမီးတို့ကိုလူတက်လက်သို့အပ်ရလိမ့်မည်။အိုထာဝရဘုရားပေးသနာတော်မူပါ။အဘယ်သို့ပေးတော်မူရမည်နည်း။ကိုယ်မဆောင်သောဝမ်းနို့မထွက်သောသားမြတ်ကိုပေးတော်မူပါ။ဂိလဂလမြို့၌သူတို့ပြုသမျှသောဒုစရိုက်ရှိ၍ထိုအရပ်၌သူတို့ကိုငါမုန်း၏။သူတို့ဒုစရိုက်အပြစ်ကြောင့်ငါအိမ်မှငါနှင်ထုတ်မည်။နောက်တဖန်သူတို့ကိုမချစ်သူတို့မင်းပေါင်းတို့သည်ပုံကံတတ်သောသူဖြစ်ကြ၏ဧဖရိမ်သည်အထီးကိုက်ခံရသောကြောင့်အမြင့်တွေးချောက်လျက်ရှိ၍အသီးကိုမသီးနိုင်ရာသားဖွားတော်လဲအချစ်ဆုံးသောသားတို့ကိုငါတတ်မည်ငါဖျားသခင်၏စကားတော်ကိုနားမထောင်သောကြောင့်စွန့်ပစ်တော်မူ၍သူတို့သည်တပါးမျိုးသားတို့တွင်အရရသို့လှည့်လည်ရကြမည်ခန်းကြီး30အငယ်1မှ8ဣ
ဒေလသည်အတီးများစွာတီးသောစပြည့်နွယ်ပင်ဖြစ်၏ကိုလိုလျောက်တီးတတ်၏အတီးတိုးပွားသည့်အတိုင်းအမျိုးသားတို့သည်ရစ်ပလင်တို့ကိုများပြားစေကြ၏သူတို့ပြည်ကောင်းသည့်အတိုင်းကောင်းသောရုပ်ထုဆင်းတုတို့ကိုလုပ်ကြသည်တကားသူတို့၌စိတ်နှခွရှိ၏ချက်ချင်းအပြစ်ဒဏ်ကိုခံရကြမည်သူတို့ရစ်ပလင်တို့ကိုကိုယ်တော်တိုင်ဖြိုချ၍ရုပ်ထုဆင်းတုတို့ကိုလည်းဖျက်ဆီးတော်မူမည်ငါတို့သည်ထာဝရဘုရားကိုမကြောက်ရွံ့သောကြောင့်ရှင်မြေမရှိရှင်မြေရှိတော်လဲငါတို့အဖို့အဘယ်သို့ပြုနိုင်မည်နည်းဟုချက်ချင်းဆိုရကြမည်သင်တို့ကျိန်ဆိုသောစကားသည်စကားတက်တက်ဖြစ်၍မိတ္တဟာယဖွဲ့သောအခါမှုသာစကားကိုသာပြောတတ်ကြ၏တရားစီရင်ခြင်းမှုသည်လေကစင်းရိုးပေါ်မှာဘင်းခါပင်ကဲ့သို့ပေါက်ရလိမ့်မည်ရှမာရိမြို့သားတို့သည်ဘေးတဝင်းနွားတငယ်ဖို့ကြောက်ကြလိမ့်မည်ထိုနွားတငယ်၏ဘုံအတွက်သူ၏တကာတို့သည်ငိုကြွေးမိတမ်း၍ယေဘရဟိတ်တို့သည်တုန်လှုပ်ကြလိမ့်မည်အကြောင်းမူကားရန်သူတို့သည်ထိုဘုံကိုလူယူ၍နွားတငယ်တို့နှင့်အတူအာရှုရိပြည်သို့ယူသွားပြီးလျှင်ရှင်မြေယာရက်အားဆက်ရကြလိမ့်မည်ဧဖရိမ်သည်အထရေပြည့်၍ဣဒရေလသည်မိမိအကြံစီအားဖြင့်ရှက်ကြောက်ရလိမ့်မည်ရှမာရိသည်ပြေးရ၏ရှမာရိရှင်မြေသည်ရေမြုပ်တက်တက်ဖြစ်၏ဣဒရေလပြင်းမားရာအာဝင်မြို့ကုန်းတို့သည်ပြိုကျ၍စုပင်အမျိုးမျိုးတို့သည်သူတို့ရစ်ပလင်များကိုလွှမ်းမိုးကြလိမ့်မည်မြို့သားတို့ကလည်းအိုးတောင်များတို့ငါ့ကိုဖုံးအုပ်ကြပါအိုးကုန်းများတို့ငါအပေါ်၌ကြကြပါဟုခေါ်ကြလိမ့်မည်ငယ်ကူမှ15ဂိဗာမြို့လက်ထက်၌အပြစ်ကြီးသည်ထက်ဣဒရေလသည်အပြစ်သာ၍ကြီးထိုမြို့၌ရပ်နေကြ၏ဂိဗာမြို့၌အာဒမလူတို့ကိုစစ်တိုက်သောအခါမရှုံးကြငါသည်ကိုလိုလျောက်သူတို့ကိုဆုံးမမည်သူတို့အပြစ်နှစ်ပါးကြောင့်ခြိထားလျက်ရှိသောအခါသူတို့တစ်ဖက်၌လူများစည်းဝေးရကြလိမ့်မည်ဧဖရိမ်သည်ရင်၍စပါးကိုနင်းကျင်သောနမပြူဖြစ်တော်လဲငါသည်တဘိုးကိုထမ်းစီသဖြင့်ဧဖရိမ်ဒီကချင်းကိုခံ၍ယူဒာသည်ထွန်လျက်ယာကုပ်သည်လည်းမြေဆိုင်ကိုခွဲလျက်ရှိရလိမ့်မည်ကိုအဖို့ဖြောက်မှတ်ခြင်းမျိုးစေ့ကိုကျဲ၍ဂုဏတော်အတိနှံကိုရိတ်ကြလော့မလုတ်သေးသောလေကိုထွန်ကြလော့ထာဝရဘုရားသည်ကြွလာ၍သင်တို့အပေါ်သို့ဖြောက်မှတ်ခြင်းမိုးကိုရွာစေတော်မမူမီတိုင်အောင်ကိုယ်တော်ကိုရှာရသောအချိန်ရောက်လေပြီသင်တို့သည်ဒုစရိုက်မျိုးစေ့ကိုကျဲလို၍လဲထွန်သောကြောင့်အပြစ်စပန်းကိုရေးရကြ၏မှုသာအတိနှံကိုစားရကြ၏အကြောင်းမူကားကိုကြံစီပြုမှုခြင်းကို၎င်းကို၌များစွာသောသူရဲတို့ကို၎င်းကိုစားတတ်၏ထိုကြောင့်သင်၏လူတို့သည်ယုံရင်ခတ်ကြလိမ့်မည်ရှာလမန်မင်းသည်ဘေသာဘေလမြို့ကိုစစ်တိုက်သောအခါဖြစ်စည်းတဲ့ကဲ့သို့သင်၏ရဲတိုက်ရှိသည်များတို့သည်ပျက်စီးရကြလိမ့်မည်အမိသည်သားတို့နှင့်အတူမြေပေါ်မှဆောင်းဖွတ်ခြင်းကိုခံရလိမ့်မည်ထိုတို့ဘေသလသည်သင်တို့ဒုစရိုက်အပြစ်များကြောင့်သင်တို့၌ပြုလိမ့်မည်နာနှင့်အချိန်သည်လွန်တတ်တဲ့ကဲ့သို့ဣဒရေလရှင်မြင်းသည်ရှင်းရှင်းကွယ်ပြောက်ရလိမ့်မည်ခန်းကြီး7အငယ်1မှ9ဣဒရေလသည်အသက်ငယ်သောအခါငါသည်ချစ်၍ငါသားကိုအေဂုရုပြည်မှခေါ်ခဲ့ပြီသူတို့ကိုခေါ်သောသူတို့ထံမှထွက်သွားကြ၏ဘာလဖျားတို့အားရစ်ပူဇော်၍ရုပ်ထုစင်းတို့အားနန္တာပေါင်းကိုမိရှို့ကြ၏ငါသည်တွားတတ်သောအတက်ကိုဧဖရိမ်အားလက်ဆွဲ၍တွင်တင်၏သို့တော်လည်းငါဆောင်မခြင်းကျေးဇူးကိုသူသည်မသိဘဲနေ၏လူကိုဆွဲတတ်သောကြိုးသည်ဟုသောမေတ္တာကြိုးနှင့်ငါဆွဲငင်၏ပါယိုနာသို့တဘိုးကိုရွှေ့၍ဖြင်းညင်းစွာကျွေး၏အထံတော်သို့မပြန်မလာဟုသူသည်ညင်းသောကြောင့်အေဂုတုပြည်သို့ပြန်၍မသွားရအာရှုရိမင်းသည်သူတို့ကိုအုပ်ဆိုးရလိမ့်မည်ဒါဗေသည်သူ့နေရာမြို့တို့အပေါ်သို့ရောက်၍မင်းတို့ကိုဖျက်ဆီးလိမ့်မည်သူတို့ကြံစီခြင်းအားဖြင့်ပင်တုတ်တင်ပယ်ရှင်းလိမ့်မည်ငါ၏လူတို့သည်ငါထံမှလွှဲမြဲလွှဲကြ၏အမြင့်ဆုံးသောဖျားထံသို့ခေါ်တော်လဲထိုဖျားကိုအဘယ်သူမျှမချီးမြှောက်လိုအငယ်8မှ7
O Ephraim, Nadi Tingu Abedu Sunaimini, O Itrela, Tingu Abedu Ananaimini, Tingu Adama Mukedu, Abedu Pisi Naimini, Sibai Mu Ayanai, Abedu Kantanaimini, Nadi Nalong Levi, Alon Genado Seshi, Pienzwa a mere 20 a dime Mapulo, Ephraim Atata, Mapiasilo, Nadi Lumho, Piad Kepi, Mudema Nido, Mudam Hotole, Tenudri Navy, Tanshendo, Piapi, Durodi, Tara Piai, Nauto, Laicha Lemi, Chendi Gedu, Hautomumi, Hautomudoka, Tadmi Dodi, and now Mianama, Lemia, Pija Lemi, Sange Gedu, Egodu Pima, Lagao, Ju Gedu, Ashuri Pima Lagao, Alemia, Pija, Durugo Neye Yanai, Nadia Chamihu, Tarapia, Mainamui. Sene, Ephraim di Muda Zagane Lagao, Itrela di Lezajane Lagao, Nagu Naushetai, Yura di Le Piad Kentan, Tanshivi, Tessa Sound of Mudo, Piad Kentama, Louis Lele Dai. Kayisane and a Tema Chow, Ephraim di Lego Chesatai, a she Lego like Dai. Nidai Muda Zagane, Piasiji, Jonduku, Miapia Zitai, Ashuri Lulune, Metahaya Puelenebe, Egodu Pido Sigu Yudotai, Tarapiadi, Yuda Amunile, Tiatumu Shidomui, Yakoi, a Jendoku, Sitjoy, Tu Pumu Dini, a Pip Piromuni, Yakoti, Ami one night, a Kui Panangu Kai, Kon Achiwe, Piadkene, Piani. ကောင်းကင်တမန်နှင့်ပြိုင်၍နိုင်လေ၏ငို၍တောင်းပန်နှင့်ပြီကောင်းကင်ဘုရားရှင်ဘုရားသခင်သာရဘုရားကိုဘေတလမြို့မှဖူးတွေ့၍ငါတို့အဖို့ဗျာဒိတ်တော်ကိုခံလေ၏သာရဘုရားကြီးဟုသောနာမသည်ထိုဘုရားသခင်၏ဘွဲ့နာမတော်ဖြစ်၏တို့ဖြစ်၍ဒီဘုရားသခင်ထံတော်သို့ပြန်လာလော့ဂုဏတရားဖြောင့်မတ်ခြင်းတရားကိုစောင့်ရှောက်၍ဒီဘုရားသခင်ကိုအစင်မပြတ်မျှော်လင့်လော့ငယ်ခုနှစ်မှ14သူသည်ကုံတယ်ဖြစ်၏စင်လဲသောချိန်ပင်ကိုကင်တတ်၏သူတစ်ပါးကိုကျင်းဆဲခြင်းငှာအလိုရှိ၏တို့ရတွင်အေဖရင်ကငါသည်ရတတ်၏ဘာနာကိုတူထားပြီးကြိုးစားသမျှတို့၌အပြစ်ပါသောလွန်ကျူးခြင်းကိုရှာ၍မတွေ့ရဟုဆိုလိမ့်မည်ငါသာရဘုရားသည်တင်းကိုအေဂုရုပြည်မှကယ်နှုတ်သောတင်းဘုရားသခင်ဖြစ်၏ဓမ္မပွဲခံစဉ်တွင်နေတတ်တဲ့ကဲ့သို့တဖန်တဲတို့၌နေစေမည်ငါသည်ပရောဖက်တို့၌ဗျာဒိတ်ပေးပြီးများစွာသောရှိပါယုံတို့ကိုပြပြီးပရောဖက်များအားဖြင့်ပုံပမာတို့ကိုထားပြီးဂိလပြည်၌အပြစ်ရှိ၏ပြည်သူပြည်သားတို့သည်အကျိုးနည်းရှိကြပြီးဂိလဂလမြို့၌နွားတို့ကိုရစ်ပူဇော်၍ရစ်ပလင်တို့သည်ထွန်ချောင်းတွင်မြေအပုံပုံရှိတဲ့ကဲ့သို့များကြ၏ယာကုပ်သည်ရှုရိပြည်သို့ပြေး၏ဣဒရေလသည်မယားကိုရခြင်းငှာအစေကျွံခံ၍တိုးစုကိုထိန်ရလေ၏ဒါဝရဖျားသည်ပရောဖက်အားဖြင့်ဣဒရေလအမျိုးကိုအေဂရုပြည်မှကယ်နှုတ်၍ပရောဖက်အားဖြင့်လည်းစောင့်မတော်မူ၏အေဖရင်သည်အမျက်တော်ကိုအလွန်နှိုးဆော်လေပြီထိုကြောင့်လူအသက်ကိုတတ်သောအပြစ်သည်သူ၌ရောက်လိမ့်မည်သူကဲ့ရဲ့ခြင်းအပြစ်ကိုသူ၏သခင်သည်ပြန်ပေးလိမ့်မည်ခန်းကြီး73ငွေ1မှ8အေဖရင်သည်နှုတ်မြွက်သောအခါသူတစ်ပါးကြောက်လန့်တတ်၏သူသည်ဣဒရေလအမျိုး၌မြင့်မြတ်၏နောက်တစ်ဖန်ဘာလဖျားအားဖြင့်ပြစ်မှားသောကြောင့်တည်၏ယခုမှအထက်ထက်ပြစ်မှား၍ကိုဉာဏ်ပညာအားဖြင့်အရေးသွန်းသောငွေရုပ်ထုဆရာသမားလှုပ်တတ်သောရုပ်ထုဆင်းသူများကိုကိုအဖို့လှုပ်ကြ၏လှုပ်ပြီးမှရစ်ပူဇော်သောသူသည်နွားတငယ်ကိုနမ်းစေဟုဆိုတတ်ကြ၏ထိုကြောင့်သူတို့သည်နာနှင့်မိုးတိမ်ကဲ့သို့၎င်းစောစောကွယ်ပြောက်တတ်သောနှင်းကဲ့သို့၎င်းကောင်းတဲ့တလင်းမှလေပွေတိုက်သွားသောပွဲကဲ့သို့၎င်းမိဘူတဲကထွက်သောမိကိုကဲ့သို့၎င်းဖြစ်ရကြလိမ့်မည်တို့ရတွင်ငါထာဝရဘုရားသည်တင့်ကိုအေဂရုပြည်မှကယ်နှုတ်သောတင်၏ဘုရားသခင်ဖြစ်၏ငါမတပါအခြားသောဘုရားသခင်ကိုတင်မသိပြီ
ငါမတပါကဲတင်နိုင်သောသခင်မရှိအလွန်တွေးချောက်သောအရာကြီးဟုသောတော၌ပင်တင့်ကိုငါသိပြီးကျက်စားရာအရာ၌ဝါပြောစွာစားရကြ၏ဝါသောအခါဝါကြွားသောစိတ်ရှိ၍ငါကိုမေ့လျော့ကြ၏ထိုကြောင့်သူတို့၌ငါသည်ခြင်တိကဲ့သို့ဖြစ်မည်လမ်းနားမှချောင်းသောကြက်တစ်ကဲ့သို့သူတို့ကိုချောင်းမြောင်းမည်သားပြောက်သောဝမကဲ့သို့သူတို့ကိုငါစီးကြို၍သူတို့နှလုံး၌ဖုံးသောအမီးကိုဆုပ်ဖဲ့မည်ခြင်တိမကဲ့သို့တွေ့သောအရ၌ပင်ငါကိုက်စားမည်တောသားရဲ့ဖြစ်၍အပိုင်းပိုင်းဆွဲဖြတ်မည်အငယ်ကူမ14အိုဣဒရေလတင်းကိုကဲတင်နိုင်သောအရှင်ငါကိုတင်သည်ဆန့်ကျင်ဘက်ပြုသောကြောင့်အကျိုးနည်းရှိ၏တင်းရှင်မြင်းသည်အဘယ်မှရှိသနည်းတင်းနေရာမြို့ရှိသမျှတို့ကိုကဲတင်ပါစေသောတင်းဤတရားသူကြီးတို့သည်အဘယ်မှရှိကြသနည်းရှင်မြင်းနှင့်မင်းများကိုပေးပါဟုတင်တောင်းသောကြောင့်ငါအမျက်ထွက်၍ရှင်မြင်းကိုပေးပြီးတဖန်ပြင်းစွာအမျက်ထွက်၍ရှင်မြင်းကိုပယ်ရှားပြီးအေဖရင်ပြုသောဒုစရိုက်ကိုငါထုတ်ထား၍သူ၏အပြစ်ကိုတူမိပြီးသူသည်သားဖွာသောမိန်းမကဲ့သို့ဝေဒနာကိုခံရခြင်းနေပြီးမိုက်သောအမျိုးသားဖြစ်၏သားဖွာရာဝမ်းဝ၌ကြာမြင့်စွာနေပါသည်တကားသူတို့ကိုမရဏနိုင်ငံတကူမှငါကယ်လွတ်မည်တေမင်းလက်မှလည်းရွေးမည်အိုတေမင်းတင့်ကိုကာလနာဆွဲစေမည်အိုမရဏနိုင်ငံတင်၌ဖြစ်စည်းသောဘေးကိုရောက်စေမည်နောင်တရမည်အကြောင်းကိုပမာဏမပြုအငယ်15-16မိမိညီကိုတို့တွင်အတီးများစွာတီးတတ်တော်လဲအရှိလေလာလိမ့်မည်ထာဝရဘုရား၏လေသည်တောမှလာ၍သူ၏စမ်းရည်တွင်ကိုခန်းချောက်စေသဖြင့်ရေပြတ်လိမ့်မည်ဗန္ဒာတိုက်၌ရှိသမျှသောတစားအကောင်းမြတ်တို့ကိုရန်သူလူယူလိမ့်မည်ရှမာရိမြို့သည်မိမိဘုရားသခင်ကိုပုန်ကန်သောကြောင့်ပျက်စီးလိမ့်မည်မြို့သားတို့သည်ဓာဖြင့်လဲ၍တည်ကြလိမ့်မည်သူငယ်တို့သည်မြေပေါ်မှဆောင်းဖွခြင်းကို၎င်းကိုယ်ဝန်ဆောင်သောမိန်းမတို့သည်ဝန်ခွဲခြင်းကို၎င်းခံရကြလိမ့်မည်ခန်းကြီး14အငယ်1မှ3အိုဣဒရေလတင်သည်ကိုပြုသောဒုစရိုက်အပြစ်အားဖြင့်အကျိုးနည်းရှိသောကြောင့်တင်းဖျားခင်ထာဝရဘုရားထံတော်သို့ပြန်လောပတ္ထနာစကားကိုပြင်ဆင်၍ထာဝရဘုရားထံတော်သို့ပြန်လျက်အကျွန်ုပ်တို့၌ရှိသမျှသောအပြစ်တို့ကိုပယ်ရှင်းတော်မူပါကျေးဇူးပြု၍လက်ခံတော်မူပါအကျွန်ုပ်တို့သည်ကိုနှုတ်ခမ်းသည်ဟုသောနွားတငယ်တို့ကိုပူဇော်ပါမည်အာရှုရိမင်းသည်အကျွန်ုပ်တို့ကိုမကယ်တင်ရအကျွန်ုပ်တို့သည်မြင်းစည်းသူရဲမလုပ်ပါကိုလက်ဖြင့်လုပ်သောအရာတို့အားကိုတော်သည်အကျွန်ုပ်တို့၏ဘုရားသခင်ဖြစ်ပါ၏ဟုနောက်တဖန်မဆိုပါအကြောင်းမူကားမိဘမရှိသောသူတို့သည်ကိုတော်ထံ၌ဂုဏကျေးဇူးကိုခံတတ်ကြပါ၏ဟုလျှောက်ကြလော့အငယ်4မှ9ငါသည်အမျက်ပြေသောကြောင့်သူတို့ဖောက်ပြန်ခြင်းကိုပြုပြင်မည်ကိုအလိုအလျောက်စုံမဲ့မည်ငါသည်နှင်းကဲ့သို့ဣဒရေလအပေါ်မှနေမည်သူသည်နှင်းပွင့်ကဲ့သို့ပွင့်လိမ့်မည်လေဗနုန်တောကဲ့သို့အမြင့်ဆွဲလိမ့်မည်အညွန့်တို့သည်ပြန့်ပွား၍တန်လွင်ပင်ကဲ့သို့အထရီတင့်တယ်လိမ့်မည်လေဗနုန်တောကဲ့သို့ဝေးကြိုင်လိမ့်မည်ထိုအပင်အရေးအောက်၌နေသောသူတို့သည်အသစ်ပြုပြင်ခြင်းရှိ၍စပါးကိုပြုစုကြလိမ့်မည်စပြည့်နွယ်ပင်ကဲ့သို့တိုးပွား၍လေဗနုန်စပြည့်ရေကဲ့သို့ကြော်စောကြလိမ့်မည်ငါသည်နောက်တဖန်ရုပ်ထုစင်းတို့နှင့်အဘယ်သို့ဆိုင်ရသနည်းဟုအေဖရင်သည်ပြောလိမ့်မည်သူ၏စကားကိုလည်းငါနားထောင်၍သူကိုကြည့်ရှုမည်စိမ့်သောထီးယူပင်ကဲ့သို့ဖြစ်၍တင်သည်ငါကျေးဇူးကြောင့်အသီးနှင့်ပြည့်စုံလိမ့်မည်အဘယ်သူသည်ပညာရှိသနည်းထိုသူသည်ဤရာတို့ကိုနားလည်လိမ့်မည်အဘယ်သူသည်ဉာဏ်ကောင်းသနည်းထိုသူသည်ဤရာတို့ကိုသိရလိမ့်မည်ထာဝရဘုရား၏လမ်းတော်တို့သည်ဖြောင့်ကြ၏ဖြောင့်မတ်သောသူတို့သည်လိုက်ကြလိမ့်မည်အာဒမလူတို့မူကားထိုလမ်းတို့၌ထိမိ၍လဲကြလိမ့်မည်ပရောဖက်ဟောရှေစီရင်ရေးထားသောအနာဂတ်ကျမ်းပြီး